လူတွေကပျော်ရွှင်တာကိုချမ်းသာအစစ်လို့ထင်နေတာပျော်ရွှင်ခြင်းကချမ်းသာအစစ်မဟုတ်ဒီကတည်းကငြိမ်းအေးခြင်းကမှချမ်းသာအစစ်နော်။ဟုတ်ဆိုဝိရိဒဒုက္ခပျော်ရွှင်ခြင်းဆိုတာကရအောင်မျိုးမျိုးကြိုးစားတဲ့အကြောင်းတရားတွေနဲ့ဖန်တီးရတယ်ဟုတ်လားပြီးရင်လည်းပဲသူကအနိစ္စမျိုးဖြစ်တဲ့အတွက်ကြောင့်ကုံတဲ့ခန့်တဲ့ပြက်တက်တဲ့သဘောရှိတယ်။ရအောင်ရှာကုံအောင်ဖြိုးပြီးရင်ပြန်ရှာကုံပြန်ပြီးပြန်ရှာပြန်ပြီးနော်ရှာလိုက်ရလိုက်ကုံသွားလိုက်မောဟိုက်မစုံရှိကြည်ဤဆိုတာထဲမှာပဲအကျုံးဝင်တယ်ရှာတယ်ရတယ်သုံးတယ်ကုံတယ်ပြီးရင်ရှာပြန်တယ်ဒီလိုနဲ့သူကမဆုံးနိုင်သွားဟုတ်လားဒါကြောင့်ဝိရိဒဒုက္ခမျိုးဆိုတာကအဲ့ဒါလိုပင်မမှုနဲ့လည်းဆက်ဆက်တယ်ပြီးရင်ဗာနဲ့ဆက်ဆက်နေတယ်တော့တောကပရိဒေဝတွေနဲ့လည်းဆက်ဆက်တယ်နော်ကာမယတ္တကာမချမ်းသာဒီဒုက္ခဝေဒနာတွေဆိုတာကမပြည့်စုံရင်ပျော်ရတဲ့လောက်ပျက်စီးပြီဆိုရင်တော့ဘယ်လိုတော့မြားမှန်ခံရတဲ့တမင်